အလုံးမဲမင်္ဂလာပါရှင်။စာရေးဆရာမခင်လာမြတ်ခိုင်ရဲ့တင်းကွဲငန်းဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးလိုက်ပါရရှင်။ငယ်ငယ်ချင်းလေးရဲ့အလူမှာသူ့ကိုပြန်တွေ့ရတယ်။မတွေ့ကြတာဆယ်နှစ်နီးပါးခန့်ကြာခဲ့ပြီ။တာဝန်တွေထမ်းဆောင်ရင်နေတကာလှည့်နေရတာကြောင့်မိတ်ဆွေတွေနဲ့လှမ်းဝေးခဲ့ကြတယ်။တချို့စားနဲ့ဆက်သွယ်ရှိတယ်။တချို့ကတော့လူချင်းမကြာခဏဆုံမိတယ်။လွမ်းရည်ထက်ဝမ်းရည်ခက်ကြတဲ့ဘဝတွေမို့ခဏတာပဲတွေ့ဆုံကြ။တာကြောင်းမှာကြောင်းစကားစမြစ်ပြောကြမကြခင်ခွဲခွာကြအပြန်နဲ့မြို့ကိုပြန်ရောက်ဖို့အလဲကြပြီဆိုကြတဲ့အပျော်ဆုံးကအမေ။ကျမတာဝန်ကျရာနေရာဒေသမြွေလိုက်ပါနေရတဲ့အမေ။ရာသီဥတုကြမ်းတမ်းတဲ့နေရာတွေမှာတာဝန်ကျပြန်တော့သမီးကိုချစ်တဲ့စိတ်နဲ့သူပါဒုက္ခခံလိုက်တဲ့အမေ။တခါတလေကျပြန်တော့ဇာတိကိုလွမ်းလောက်ပါရဲ့ဆိုပြီးနှစ်လသုံးလလောက်အမေကိုပြန်ပို့ပေးလိုက်တယ်။အိမ်မကမောင်လေးတို့လည်းမရရှိတယ်။အမေကတလားလောက်နေပြီးတရင်လှမ်းပေးတယ်။ငါလူကြုံရှိလို့လိုက်လာပြီတဲ့။အခုမျိုးကိုပြန်ရောက်တော့အမေကသားမင်းနှစ်ယောက်စလုံးအတူတူတနေရာထဲမှာနေရမှာဆိုတော့ဘာမှမလိုအပ်တော့ဘူးအကုန်ပြည့်စုံပြီးရပြီတဲ့။အလူမသူ့ကိုပြန်တွေ့တော့ကျောင်းထက်တုန်းကအချင်းကလေးကိုသတိရမိတယ်။သူနဲ့ကိုကမိကြတူတယ်။အဝေးကနေပဲကြည့်နေတယ်။ခရရဲ့လေးပြုံးပြတယ်။ကျမနာမည်ခင်ရွေဦးဆိုတာသူသိတယ်။ဒီအဆင့်လောက်ပါပဲ။ကျောင်းပြီလို့လုပ်ငန်းခွင်တွေဝင်ကြတော့တနေရာစီဝေးသွားကြတယ်။နာမည်ကိုတော့သိမမှတ်မိတော့ဘူး။ခုလူမှပြန်တွေ့ကြတော့သူကအံ့ဩနေတဲ့အကြည့်နဲ့။လင်းထင်ခင်ရွေဦးလေနင်မမှတ်မိဘူးလား။အော်စကားသံကတလုံးနဲ့နောက်ရက်များမှာတော့မဝေစီမှာသူကကျမဖုန်းနံပါတ်ကိုတောင်းယူရတဲ့တငယ်ချင်းတွေဟာအတီတီအိမ်တော်ကြသူကြနဲ့ဆိုတော့သူနဲ့ကျမကိုလူလွတ်တွေဖြစ်နေကြတော့နှိဆက်စေခြင်းကြတယ်။ကျောင်းမကလေးကသူကျမကိုစိတ်ဝင်စားနေရဲဆိုတာကျမရိပ်မိတယ်။ကျမဘက်ကလည်းမင်းကလေးဆပြီးအေးအောင်ပြမဲ့သူမဟုတ်လေတော့ဒီဇလန်းကတခန်းရက်ခဲ့ပါရယ်။ခုပြန်တွေ့ကြခြင်းကြတော့သူကရှေ့ကိုတိုးဖို့ဖြစ်လာတယ်။ကျမစီကိုသူဖုန်းဆက်တယ်။ကျောင်းဆင်းရဲ့သူလာတွေ့ပြရစေတဲ့ကားခိန်နာအေးအေးဆိုင်မှာသူနဲ့အတူအေးအေးမှတောက်တယ်။ကျောင်းတော့ကအကြောင်းလေးတွေပြန်ပြောကြရင်သူမကြာခဏကျမစီကိုဖုန်းဆက်တယ်။သူနဲ့ကျမရင်းနှီးနှီးပိုရှိလာတယ်။တယောက်ကျောင်းတယောက်တိလာတယ်။ညနေခင်းတစ်ခုမှာတော့ကျောင်းကပြန်လာသူကခင်ရွေဦးကိုကျွန်တော်လက်ထပ်ပြရစီ။အံ့ဩခြင်းမဖြစ်မိပါဘူး။ကြိုသိနေပါရယ်။ဒီနေ့ဒီစကားကြားရမယ်ဆိုတာကျမတို့စဉ်းစားကြတာပေါ့။အိမ်ပြန်လန်းလျှောက်မှာစဉ်းစားလာမိတယ်။ကျမအိမ်တော်ပြုတ်ဝရွယ်ကိုကြော်လွန်လာခဲ့တယ်။ကျမအောက်ကမောင်လေးမှတော့ကလေးနှစ်ယောက်တောင်ရနေပြီ။အထက်ကတာဝန်ပေးတဲ့အခါနေရာဒေသမရွေးတာဝန်ထမ်းဆောင်ခဲ့တယ်။ရွယ်လူတန်းတူလူတန်းစားများစွာနဲ့တွေ့ခဲ့မှုပါတယ်။ခင်မင်ရင်းနှီးမှုလောက်နဲ့ပဲရှိနေခဲ့ကြတယ်။ဘသူ့ကိုမှအိမ်တော်ပြုတ်ရမယ့်အနေထားမှာစိတ်မကူးခဲ့ဘူး။အမေကကျမကိုအိမ်တော်ပြုတ်ဖို့တခါမှမတိုက်တွန်းဘူး။ကျမနဲ့တင့်တော်မဲ့အဝတ်အစားလေးတွေဝယ်ပေးလိုက်။ကျမစားချင်တဲ့အစားအသောက်လေးတွေကိုချက်ကျွေးလိုက်နဲ့ပျော်မွေ့နေသူပါ။ကျမတာဝန်ကျရာနေရာဒေသတွေမှာဖျားရည်ဖူးလိုက်။ဒေသန္တရဘဝတုတ္တရှာမိလိုက်နဲ့အမေကစိတ်ချမ်းသာနေသူပါ။ဝါရင်ဥပုပ်နေတွေဆိုကြောင်းပိတ်တယ်။အမေကမနဲ့ဆော့ဆော့ပြင်ဆင်ပြီးဖုန်ကြီးချောင်းကိုတီလာသွားယူစီတယ်။ကုသိုလ်အတွက်ဆိုနောက်မကျစီရဘူးတဲ့။ကျမမှာဥပုပ်မဆောင်ကြလဲအမေစိတ်ချမ်းသာပါစီတော့ဆိုပြီးစောင့်ရပါတယ်။အမေကကျမကိုအလွန်ချစ်တယ်ဆိုတာကျမသိတယ်။မောင်လေးကတော့ယောက်ျားလေးဆိုတော့အမေနဲ့အရောတဝင်မနေဘူး။သူကအိမ်တော်တယ်လည်းဖြစ်နေပြန်ဆိုတော့အမေကကျမနဲ့ပို့ပြီးတင်းရင်တင်းနေနေတယ်။မောင်လေးမိမချွေးမလေးကလည်းအမေကိုတရူတသေးရှိတယ်။မောင်လေးကလည်းအရက်သေစာတောက်စားခြင်းမရှိပဲဝန်တန်းလုံးနဲ့ပဲသူ့မိသားစုလေးကိုအေးချမ်းစွာရက်တည်တယ်။အဖေရှိစဉ်ကလေးကစောက်ထားခဲ့တဲ့အိမ်မှာကျမနဲ့မေကခေါင်းရင်းကမ်းမှနေတယ်။မောင်လေးတို့မိသားစုဟာချိန်ဘက်ချမ်းမှာတီးကြနေကြတယ်။ချွေးမဖြစ်သူဟာဘာဟင်းမဲ့ချက်ချက်နေ့စဉ်အမေတို့ဟင်းတစ်ခွက်လာပေးတယ်။ချမ်းသာကြွားခြင်းတော့မရှိပင်ပဲ။ချွေးမိကင်ကင်နဲ့စိတ်ချမ်းသာစွာနေကြရတယ်။ညဘက်ရောက်တော့အမေကိုကျမကအမေကိုသမီးပြောစရာရှိတယ်အမေ။ဘာများတော့မြန်မြန်ပြော။တကယ်လို့ခုနေသမီးအိမ်တော်ပြုတ်မယ်ဆိုရင်အမေသဘောထားကဘာလို့ဖြစ်မလဲ။ပြန်ပြောစမ်းပါအောင်ဆရာမကြီးရေမင်္ဂလာရှိလိုက်တာ
ဒါမင်္ဂလာစကားလေကောင်းတာပေါ့အမေကပျော်ရွှင်ရီမောခါနဲ့ကျမကတကယ်ပြောတာမေးသမီးကစဉ်းစားအောင်မယ်လို့ပြောခဲ့တယ်သမီးကကျောင်းဆရာမတယောက်လေသမီးမှာအသိပညာရှိတယ်အုံနောက်နဲ့ရှင်ပြီးသမီးစဉ်းစားလိမ့်မယ်ဆိုတာအမေသိတယ်လေဖူးစာဆိုတာသူ့အချိန်ခါရောက်ရင်ပေါ်ပေါက်လာတာပါပဲသမီးအသက်35နှစ်ထဲရောက်နေပြီအိမ်ထောင်ပြုရမယ့်အချိန်တွေတော့ကျော်လွန်နေပြီအမေတခုတော့လေးလေးနက်နက်ပြောပြရစီသမီးအိမ်ထောင်ပြုမဲ့လူကိုသမီးရင်ထဲကနှစ်နှစ်ခါခါချက်ဖို့လိုတယ်ချက်ချင်းမြစ်တာပါမှာဘဝတစ်ခုလုံးမှာကြုံတွေ့ရမယ်အခက်ခဲတွေကိုချက်ချင်းမြစ်တာနဲ့ပေါင်းဆက်ပြီးရင်ဆိုင်ဖြည့်ရှင်ကျော်လွှားနိုင်မှာချက်ချင်းမြစ်တာပါတော့ပို့ချုံမြင်တာပေါ့သမီးရဲ့သူနဲ့ကျမအိမ်ထောင်ပြုကြမယ်ဆိုတော့နေရေးထိုင်ရေးကိုဥစွာပထမစဉ်းစားရပြီအမေတို့နဲ့အတူနေဖို့ဆိုတာကိုတော့သူကကန့်ကွက်တယ်လူများလို့မနေတတ်ဘူးတဲ့အမေကတော့အကြံပေးတယ်ကျောင်းထဲနေတဲ့နေရာမှာအိမ်လေးတစ်လုံးငှားနေတယ်ကျမအမေနဲ့အဝေးကျမမနေချင်ဘူးအမေမနေ့ပြန်တပတ်ခါပဲအိမ်ထောင်ပြုတော့မယ်သူကကလေးလို့ပြောနေတယ်အမေမျက်ဝန်းမှာမျက်ရည်တွေဝဲနေတာမြင်လိုက်ရတယ်သူနဲ့ကျမရဲ့မင်္ဂလာဆွမ်းချွေကိုဖုန်ကြီးကျောင်းမှာပဲနီးစပ်ရာဆွေမျိုးမိသင်္ကာတွေကိုဖိတ်ပြီးကျင်းပလိုက်ကြတယ်သူ့ဘက်ကဆွေမျိုးဆိုလို့ဦးလေးမိသားစုဝဲလာကြတယ်သူ့မှာမိဘတွေမရှိကြတော့ဘူးငယ်စဉ်ကလေးကစုံမသွားကြတယ်လို့သိရတယ်ညီတယောက်ရှိတာအမျိုးတွေကမွေးစားဖို့ခေါ်ယူသွားကြလို့ခုချိန်မှာသူနဲ့လှမ်းဝင်းနေတဲ့နေရာမှာရောက်နေတယ်သူကတော့ဦးလေးမိသားစုစီမှာမိခိုးနေထိုင်တယ်ဦးလေးမိသားစုဟာထမင်းဆိုင်ဖွင့်တယ်သူဆယ်ရန်းအောင်တော့သူ့ကိုတက္ကသိုလ်ဆက်တက်စေတယ်ပေါ်ရပြီးတော့ဌာနတစ်ခုမှာအလုံးဝင်လုပ်တယ်အမေတို့နဲ့အနေငယ်လှမ်းဝဲတဲ့ရက်ကွက်မှာအေကန်းလေးတစ်ခန်းငှားနေလိုက်တယ်ကျမတာဝန်ကျတဲ့ကြောင်းနဲ့နီးနေတဲ့အတွက်အဆင်ပြေပါတယ်မိဖို့ကြောင့်ပစ္စည်းတွေကိုစနစ်တကျဖြစ်အောင်နေရာချနေရင်သူကဖန်ခွက်တစ်လုံးကော်ဖီခွက်တစ်ခွက်ဇွန်တစ်ချောင်းထမင်းမကန်ပြားတစ်ချက်တို့ကိုသူ့အတွက်တည်ချထားပေးဖို့တောင်းဆိုလာတယ်သူ့အတွက်လက်တော့ပွားတည်သားမှာထည့်ထားတယ်ရေချိုးကမှရေချိုးတဲ့ရေကွက်ကိုတယောက်တစ်ခွက်ထားတယ်။သူ့ချိုးတဲ့ရေကွက်ကိုအမြင့်တနေရာမှာတန်ကျေလေးနဲ့ချိန်ထားတယ်။ရေချိုးဖို့ဆက်ပြာတုံးကိုနှစ်ခုထားတယ်။တတုံးကိုသူ့အပေါ်ပိုင်းတိုက်ဖို့နောက်တတုံးကအောက်ပိုင်းတိုက်ဖို့ခွက်တစ်ခုစီနဲ့ထည့်ထားတယ်။ကျမမျက်စိလည်သွားတယ်။ဒီအိမ်မှာသူနဲ့ကျမနှစ်ယောက်တည်းရှိတာ။နောက်ပြီးဇနီးမောင်နှံလေး။သူ့ပကံကိုပကံတီးစားခွဲထားပြီးသုံးဖို့ရောလိုအပ်လို့လား။ရေချိုးတဲ့ဖလားကိုရောခွဲထားစရာလားနောက်ပိုင်းကော်ဖီတောက်ခံနေတော့သူဟာသူ့ကော်ဖီကော့ကိုပကံထည့်ထားတဲ့စင်ပေါ်ကနေယူပြီးရေတံဘူးရရရင်နဲ့ဆေးကြောတယ်တဖန်ပွပွဆူနေတဲ့ရင်နွေးအိုးရရရင်နွေးနှဲငယ်ကိုယူပြီးဆေးပြန်တယ်ပြီးမှကော်ဖီကိုခွက်ထဲထည့်ဖြော်တောက်တယ်ကျမတိတ်တဆိတ်ပဲကြည့်နေလိုက်တယ်စိတ်ထဲကတော့ကောက်ချက်ချနေတယ်မနေ့ပိုင်းကော်ဖီတစ်ခွက်တောက်ဖို့ရေကိုဒီလောက်လုံနေရရဲ့နေကင်းထမင်းစားချိန်မှာသူကထုံနီးတူစွာပဲထမင်းပကံပြားကိုတေချာတန့်စင်ပြီးမှထမင်းထည့်စားတယ်။ကျမကသူ့အတွက်ဟင်းပကံကအစားဇွန်အစောတောက်ရိတ်ခေါ်ပါမကျန်တီးသန့်ထားပေးလိုက်တယ်။အိတ်ခန်းထဲမှာမျက်နှာတုပ်ပွားကြီးတစ်ခုကိုအတူသုံးဖို့စိတ်ကူးလိုက်တယ်။သူကလက်စားမျက်နှာတုပ်ပွားနဲ့တေချာအသုံးပြုတယ်။ဒါလည်းကောင်းပါရဲ့လေ။ကျမရဲ့အသိရှိတာပေါ့။သူအပြင်ကိုသွားနေတော့အမေကိုဖုန်းဆက်ပြီးပြောပြတယ်။အမေအားဒါကလည်းသူ့ကျင့်တိုင်းသူနေတာပေါ့သမီးရဲ့။သမီးကနားလည်ပေးလိုက်ပါ။ခဲရင်တာမှမဟုတ်တာ။ကျောင်းကခွင့်ရစီလို့ကျမကျောင်းပြန်တက်ရတယ်။သူကတော့ခွင့်ရနေငယ်ကျန်နေသေးတဲ့အတွက်အိမ်မာနေရတယ်။ကျောင်းသားကနေကျမကဈေးမှာကစွန်းရက်တစ်စီးလောက်တောင်းဝယ်ထားပါနော်။ညနေကျရင်ပူပူလေးစားအောင်လို့သူ့ကိုမှားထားခဲ့တယ်။ဈေးနဲ့ကျမတို့နေတဲ့အိမ်အလွန်နီးပါတယ်။ညနေကျောင်းဆင်းလို့အိမ်ပြန်ရောက်လာတော့ကျမကကစွန်းရွက်ဝယ်ထားတာဗမာလဲလို့မေးတော့သူဟာကစွန်းရွက်သွားဝယ်တာကစွန်းရွက်တွေကိုအောက်မှာခြောက်အောင်နေတာယွန်လို့မဝယ်ခဲ့ဘူးတဲ့။အော်ဟုတ်လား။ဈေးမှာဒီလိုပဲရောင်းချကြပါတယ်။တချို့ဆိုင်ငန်းတွေပေါ်မှာတင်ရောင်းတယ်။ခေါင်းရွက်ပြတ်ထိုးတဲ့တွေကတော့ပ
ဖြစ်တယ်လို့အောက်ချပြီးရောင်းတဲ့အခါရောင်းကြတာပါပဲ။ထားလိုက်ပါတော့လေ။မိုးရေရွာနေတဲ့တနေ့မှာတော့အိမ်မှာစံကုန်နေတာနဲ့ဝင်းနေကြလမ်းထက်ကဆိုင်မှာစံသွားဝယ်ဖို့သူသွားပါတယ်။ခဏကြာမှတော့လက်ကြည့်ပလာနဲ့သူပြန်လာတယ်။စံမရခဲ့ဘူးလား။စံပေထားလို့လာရင်ကိုလင်းတဲ့မဟုတ်ပါဘူးကွာ။စံရောင်းတဲ့ကောင်လေးကသူ့ချက်တော့ပဲပဲနေနေကိုင်းနေတာ။ယွန်လို့လို့မဝယ်ပဲပြန်လာတာ။အတော်ယွန်စရာကောင်းတာ။ထွေး။ကျမထောင်းကနေဒေါသထွက်သွားတယ်။ထမင်းချက်ဖို့စံသွားဝယ်ခိုင်းကမှစံမဝယ်ပဲပြန်လာရဲဆိုတော့ကျမဒေါသထွက်ထွက်နဲ့စံဆိုင်ကိုသွားပြီးကို့ဘသားကိုဝယ်လာခဲ့လိုက်တော့တယ်။သူကတော့ကလထိုင်ပေါ်မှာစာအုပ်ဖတ်နေလေရဲ့သူ့ဝက်စားတွေကိုကျမကရှော့ဖို့ပြီးအရှိအကျိုးရမ်းမှာဂျိတ်ကလေးတွေနဲ့တေချာလှမ်းပေးထားတယ်သူကစိတ်ဆူဆူနဲ့ဆွဲယူသွားပြီးအိမ်ထဲမှာလှမ်းတယ်အပြင်ကအမိုက်မုံွားတွေဟာလေနဲ့တူပါလာပြီးအဝက်စားတွေကိုကတ်နေမှာအဲ့ဒါကြောင့်ကို့ဝက်တွေကိုအပြင်ထုံမလှမ်းပါနဲ့မချောင်ရင်ပန်းကဖွင့်ပြီးချောင်အောင်လုပ်မယ်အမလေးလေကျမတို့ကတော့အဝေစားတွေကိုနေပူပူမှာ၆တွေအောင်လှမ်းလိုက်ရမှာစိတ်တန်းကြလေတည်း။နောက်နေ့ပြည့်ရက်မှာတော့အမေအိမ်ကိုသွားဖို့အငှားကားစီးကြတယ်။နောက်ခန်းမှာသူနဲ့ကျမဝန်ထမ်းလိုက်ကြတယ်။ကျမထိုင်မဲ့နေရာကိုအမှတ်မတင်လက်ထောက်လိုက်မိတယ်။မင်းကလည်းနမောနမဲ့နဲ့ဘာလို့သူများထိုင်မိတာစုပ်ဖို့ပေါ့လက်ထောက်လိုက်တာလဲ။ကျမလန့်သွားတယ်။ရှေကန်းကကားသမားကြီးကကြည့်နေတာမို့ရှက်ကလည်းရှက်နေလေတံကိုတူတူလေးနဲ့ပြောလိုက်တယ်။ကားရဲဝင်ဆိုတော့ခြေထောက်ကဟန်ချက်လွက်ပြီးဆိုဖာပေါ်လက်ထောက်မိသွားတာ။ကျမတို့ရင်ရောက်တော့မောင်လေးမိသားစုဟာစကားလာပြောကလေးတွေကကျမနာအမခွာရန်အလွမ်းတန်နေကြတယ်။သူကမိသားစုစကားဝိုင်းမှာပါဝင်ပြောဆိုခြင်းမရှိပဲအင်းရှိမှစာအုပ်တုပ်ကိုလှန်လောကကြည့်ရှုနေတယ်။အမေကထမင်းစားသွားဖို့ပြောပြီးထမင်းဝိုင်းပြင်တော့သူကမစားဘူးဆိုပြီးညှင်းဆိုတယ်။အမေကတော့ရိုးသားသူပြီပြီဘာမှမရိပ်မိဘူးကျမကကဲခတ်မိတာပေါ့အမေထမင်းဝိုင်းပြင်ကြရကလေးတွေဟာဖွားဖွားရင်ငါးချော့ကျွေးပါအောင်ကြက်ကြော်လေးကျွေးပါအောင်နဲ့စူညံနေတာကိုသူသဘောမတွေ့ဘူးနဲ့တူတယ်ကျမထမင်းစားပြီးတော့သူကပြန်မယ်လို့ပြောတယ်ကျမကအမေအိမ်ကိုရောက်တော့ရောက်ခိုင်းစကားစမြေအေးအေးဆေးဆေးပြောပြီးမှပြန်ချမယ်လို့ပြောတော့သူမျက်နှာညှိုးသွားတာအမေကရိပ်မိတယ်အမေကတင်းပြန်လွတ်တာနဲ့အမေအိမ်ကပြန်ခဲ့ကြတယ်။အမေနဲ့စကားတွေအများကြီးပြောချင်သေးတယ်။ຫນွေဦးနဲ့အန်ဒီကနေ့တိုင်းဖုန်းတွေလက်ဆက်တယ်။လူချင်းတွေ့တော့လဲပြောစရာစကားမကုန်သေးဘူးလား။စိတ်ထဲကတော့ပြောနေမိပါတယ်။ကျမနဲ့အမေကစိတ်တစ်ခုထဲနဲ့ကာလတန်ကြာအောင်နေခဲ့ကြတာပါ။အမေနဲ့တွေ့ရင်ပြောစရာစကားကိုမကုန်နိုင်တာပါ။အန်သွားတဲ့ချောင်းဒုက္ခပေးနေလို့သွားစရာဝန်စီရောက်ခဲ့တယ်။နှုတ်ပြရမယ်ဆိုတော့တောင်းနှုတ်ရတဲ့ခုံကြီးဘော့ကိုတက်ရပြီဆိုကြရခြေပြားလက်ပြားတွေအေးဆက်နေပြီ။ငါယောက်ျားရှိနေတာပဲလေမကြောက်ပါဘူးဆိုတဲ့အာကိုစိတ်နဲ့သူ့ကိုလှမ်းကြည့်လိုက်တဲ့အခါမှာတော့သူကအပြင်ကိုထွက်သွားတာတွေ့လိုက်တယ်။တောင်းနှုတ်ပြီးလို့စေကန်းအပြင်ကိုရောက်တော့သူဟာကိုပြင်ထွက်ချင်လို့ထွက်သွားတာမဟုတ်ပါဘူး။အပေါ်ရက်တက်တက်လှေကားအောင်မှာကိုမထိုင်ချင်လို့လူတကာတက်တက်လှေကားလေ။စေကန်းကနှစ်ထပ်ဆိုတော့ထိုင်ဖို့ခုံတွေကိုအပေါ်တက်မဲ့လှေကားအောင်နာစီမှာချထားတယ်။အော်ထူးဆန်းပေစွာငါနဲ့တရက်မှာတော့အိမ်နဲ့မနီမွေးရာစူပါမားကတ်ကိုရောက်ခဲ့တယ်။အိမ်သုံးပစ္စည်းတူတူထရာလေးတွေဝယ်ယူရင်ခေါင်းရွှေရည်ဘူးဝယ်ယူဖို့တတိယပါတယ်။ကျမလိုချင်တဲ့ခေါင်းရွှေရည်ဘူးတွေကိုစင်ရဲအောက်ဆုံးအဆင့်မှာတင်ထားတာတွေ့ရတယ်။ကျမကတဘူးလှမ်းယူလိုက်တယ်။သူကမျက်စိပြက်မျက်နှာပြက်နဲ့ကျမလက်ကိုလှမ်းဆွဲတယ်။အဲ့ဒါမယူနဲ့အောင်ဆုံးစင်နာမှာထားထားတဲ့ဟာမလို့လူတွေရဲ့ခြေောက်တူနဲ့နှီးတယ်။စိတ်ပြက်လက်ပြက်နဲ့ကျမတပြင်းကိုချလိုက်တယ်။မလွယ်ပါလား။တရက်မှာတော့အမေကိုဒီအကြောင်းတွေပြောမိတယ်။အမေကလင်မယားဆိုတာဇရိုက်မတူသူနှစ်ဦးပေါင်းတာလေ။တိခံမှာသမီးရဲ့အရက်တောက်ပြီးရန်ရှာနေတာမှမဟုတ်တာ။ဒီလိုနဲ့ပဲတနေ့မှာတော့နနက်သီးသက်စီမှာနနသီးဝယ်ဖို့ပြန်လိုက်တယ်။တခါတည်းအခွန်ခွာပေးဖို့ပြောလိုက်တယ်။မခွာနဲ့အလုံးတိုင်းပေးပါ။ဟင်သူခွာတာစနစ်ကြတယ်လေ။ကျမမခွာတတ်ဘူးနော်။အိမ်ရောက်တော့သူခွာပေးတဲ့နနသီးကစားရတာအဆင်မပြေဘူး။နနသီးရဲ့မျက်စိတွေပါလို့ပါနဲ့။ခွာတာမသေးတတ်တော့စားရတာအဆင်မချောဘူး။
Xiao ne tuwa sin the sa lo ya aw, khwe pe me so da aw, shin ga ba phit lo le. Tu lan ne thi tha ra re ma sa jan lo. Tuwa la ain ne kai na le, sanit ko ja lo. Taw bi, naw ta kha shin khwe jwe me so yin mo we ro aw. Ti ya ta khon sa ga mya pi re na, na nat ti ho, ain ma we ma sa ro aw. Chang twa ye lan ma we twa re, chang ma sa re. Tu la ga aw, jama si a kon at ba re. Tu tong ta la ko, jama si a pyan taw ne.အမေကိုကျမကစားစရိတ်ထောက်ပံ့တယ်။မောင်လေးကအမေကိုကြွေးထားတယ်ဆိုပေမဲ့ကျမကအမေကိုပတ်စံပေးရရင်ကိုပြောနေတာ။အမေကကျမပတ်စံပေးရင်မျက်ရည်လေးတလဲလဲနဲ့ဆုတွေပေးလို့မဆုံးတော့ပါ။အမေကကျမတို့အိမ်ကိုလာလေတယ်။အမေလာရဲဆိုတော့ဝမ်းသာလိုက်တယ်ဆိုတာပြောပွင့်မရှိ။အမေကြိုက်တဲ့ဟင်းတွေချက်ကျွေးရတာကပီတိဖြစ်နေတာ။အမေလင်းဖို့တနခါကိုကိုယ်တိုင်သွေးပေးတယ်။အမေနဲ့စကားတွေပြောလို့ရမကောညနေပဲသူလောက်ကပြန်လာတော့အန်တီရောက်နေတာလားတခဏနှုတ်ဆက်တယ်ခေါင်းကိုက်လာလို့ဆိုပြီးသူ့ခန်းထဲကိုဝင်သွားတယ်ကျမတို့ကညနေစာစားဖို့သူ့ကိုခေါ်တော့သူကမစားသေးလို့စားတဲ့ချိန်ကျမှစားမယ်တဲ့ဒီလိုဆိုတော့လည်းနေလေအမေနဲ့တူရှေးဟောင်းနောက်ဖြစ်တွေပြောကြရင်ထမင်းစားကြသည်ပေါ့ဖြစ်တဲ့နာကသူလည်းမိသားစုဝင်ပဲလေကျမတို့နဲ့တူထမင်းဝိုင်းမှာအတူစားတဲ့နဲ့ကျမရင်ထဲမှာသူ့ကိုဘဝင်မကြလှပါဘူး။ပေါင်းတဲ့ဆက်ဆံမှုညံပြင်းလာတယ်လို့ကောက်ချက်ချမိတယ်။မနဲ့ဆော့ဆော့မှာတော့အမေကပဲပြုံးတဲ့ထမင်းကြော်ကိုအစင်သစ်ပြင်ပေးထားတယ်။ထမင်းစပွဲကုန်ပေါ်မှာအုတ်ဆောင်လေးနဲ့အုပ်ပြီးအပေါ်ကလက်တုပ်ပွားအစင်လေးကိုထပ်အုပ်ထားတယ်။သူကလက်တုပ်ပွားကိုကမန်းကနတ်ဖယ်လိုက်ပြီးမနှင်းမြိုတဲ့မျက်နှာပေးမျိုးနဲ့ဒီလက်တုပ်ပွားကဘာကြောင့်ဒီပေါ်မှာအုပ်ထားရတာလဲ။ဘယ်တန်းတော့မှလဲတော်ပြီဒီထမင်းကြော်လည်းမစားတော့ဘူးသူကပြောပြောဆိုဆိုနဲ့သူ့ကော်ဖီကွက်ကိုယူပြီးအိတ်ခန်းထဲကိုဝင်သွားတော့တယ်အမေဟာသူ့ရဲ့မထမတ်တဲ့လှုပ်ရက်ကြောင့်အံ့အားတင်သွားပြီးဘာစကားမှမပြောနိုင်ဖြစ်သွားတယ်ကျမကအမေခါလေးကိုအသာဖက်လိုက်ပြီးထားလိုက်ပါအမေရဲ့ဒီကိစ္စကဘာမှအရေးမကြီးပါဘူးတနင်္ဂနွေနေ့ညနေမှပြန်မဲ့အမေဟာစနေနေ့ကလေးကသူ့အိမ်ကိုပြန်သွားပါတယ်ကျမစိတ်မကောင်းစွာနဲ့အမေကိုနှုတ်ဆက်လိုက်ရတယ်ကိုဗစ်ပထမလိုင်းမှာတော့ကျမတို့အကြောင်းတွေပိတ်ပါတယ်။သူတို့အလုပ်ကလည်းတချို့ရက်တွေပိတ်ပြီးတချို့ရက်တွေမှာအလုပ်ဆင်းရတယ်။အပြင်ကပြန်လာတာနဲ့သူကအရက်ပြန်တဲ့သူ့တကူလုံးကိုခေါင်းစာခြေဆုံးဖြန်တယ်။ဘာပစ္စည်းဟိုပဲကန်ကန်ချက်ချင်းလက်ပြေးစီတယ်။ဂရင်စုံးလေးကင်မီရင်ချက်ချင်းလက်ပြေးစီတယ်။တနေ့ကိုအချိန်ပေါင်းမရေတွက်နိုင်လောက်လက်စီးတယ်။အပြင်ကဝယ်ယူလာတဲ့ပစ္စည်းတွေကိုအရက်ပြန်တွေနဲ့ဖြန်လို့တမျိုးစက်ပြရည်တွေနဲ့စိန်လို့တသွဲ။ဟင်းရွက်တွေသစ်သီးတွေကိုရှာလကာရီတွေစားရီတွေနဲ့စိမ့်လိုက်လို့လွတ်ပြရတဲ့ကျင်းပေါင်းလည်းမနေတော့ဘူး။ကျမကတင့်တင့်နဲ့တန်ရှင်းမှုလုပ်ရအောင်ဆိုတော့လေသူကခေါင်းမဆော်နဲ့လက်မခံဘူး။ကျမကလည်းတစ်ချိန်လုံးစောင့်ကြည့်ပြီးလက်ကိုအမြဲစေးခိုင်းနေတယ်။ကြာလာတော့ကျမစိတ်ညစ်လာတယ်။ယောဂါကိုကာဝယ်ဖို့အတွက်လှုပ်တာဆိုပေမဲ့ဒီလောက်ကြီးကြတော့စိတ်ပြက်လာတယ်။ဒီယောဂါအကြောင်းကိုကျမလည်းသိထားတာပဲ။ကာကွယ်နည်းတွေကိုလည်းဂီယူဒီဇိုင်းနဲ့ကာကွယ်တယ်။လေနဲ့တူယောဂပုံမှားတွေပါလာမှာဆိုတာကြောင့်အိမ်မှာရှိတဲ့တကားမှန်သမျှအကုန်ပိတ်ထားတယ်။လေဝင်ပေါက်မရှိအောင်ပိတ်ဆို့ထားတော့အိမ်ထဲမှာနေရတာမွန်းကျက်လာတယ်။မနေ့ကခေါင်းလျှော်ပြီးရေချိုးတယ်။ကျမနှာတွေမှွန်ပြီးဖျားတယ်။ဒါကိုဗစ်ပဲ။ဘာမှလာမပြောနဲ့။မင်းကွာပေါ့တာ။ငါတန်တန်ကယူဆိုင်နေတဲ့ကြားကမင်းကွာ။ကျမခေါင်းတွေထိုးကန်နေတာမထူနိုင်တော့ဘူး။သူပြောတာတွေကိုလည်းကြားတစ်ချက်မကြားတစ်ချက်သူကသူ့အရာတချို့ကိုယူဆောင်ပြီးနောက်ဖေးကအခန်းလွတ်တစ်ခုမှာတီးခြားသွားနေတယ်။ကျမအခန်းဝမှာရေနွှင်းနဲ့စားစရာတချို့တူထားပေးတယ်။ထွက်ယူလိုက်ဟဲ့ဒီမှာထားခဲ့ပြီ။ဖျားနေတဲ့ကြားကကျမထွက်ယူရပြီ။စစ်စင်းရဖို့ကောင်းလိုက်တာအမေကိုတရီရလိုက်တာ။အမေစီကိုဖုန်းဆက်လိုက်တယ်။အကျိုးကြောင့်ပြောပြတယ်။အမေကိုမလာခဲ့ဖို့အတန်တန်မှားလိုက်တယ်။ညနေပဲရောက်တော့စိတ်ပူပန်စွာနဲ့အမေရောက်လာတယ်။လက်ထဲမှာလဲဆေးတထုံနဲ့ဆေးဆိုင်မှာပြပြပြီးလိုအပ်တဲ့ဆေးတွေဝယ်လာတာတဲ့။အမေကိုတွေ့တော့သူကအန်တီဘာလို့လာတာလဲ။နှွေဦးကကိုဗစ်ဖြစ်နေတာ။ကျွန်တော်တို့သူ့နာမကပ်ဘူး။တီးကြနေရတာကြီး။အန်တီတို့နေတော့ခတ်ပါရဲ။ကျမရဲ့အသည့်မရှိရင်သေကုန်မယ်။အမေကစိတ်ဆိုးနေပြီ။ဒီမှာမောင်ထင်လဲ။ငါကအမေလေ။ငါသွေးကွာ။ငါသမီးကိုပြုစုလို့ငါ့ကိုယောဂကုမယ်ဆိုရင်
ဆယ်ကားပြန်ကူးပါစေငါအသေးခံမယ်မင်းသာပေးဖက်နေအမေဒေါသထွက်တာကျမဒီတစ်ခါပဲမြင်ဘူးပါတယ်အမေကကျမကိုစံပြုတ်တွေတိုင်းစေးတွေတိုင်းနဲ့နှစ်ရက်လောက်နေတော့တက်တာလာတယ်အမေကကျမနားခမခွာပဲဟိုးရင်တုန်းကလိုကျမစားချင်တာလေးတွေရောဖွဖွဲရချက်ပြုတ်ကြွေးတယ်လေးငါရဲ့နေတော့ကျမပြန်လဲပြီးကျမလာတယ်အမေကစိတ်ချလက်ချနဲ့သူ့အိမ်ကိုပြန်သွားတယ်တလားခန့်အကြာမှာတော့အမေနေမကောင်းဘူးဆိုတဲ့တဲ့ကျမကြားရတယ်ယောဂါကြောင့်လူတွေပျက်စီးနှုံမြင့်နေတဲ့အချိန်လဲဖြစ်တယ်။ကျမအမေစီကိုတွားဖို့ပြင်တယ်။သူကကျမကိုမတွားဖို့တားတယ်။မင်းမေကကိုဗစ်ဖြစ်နေတာနေမှာမင်းမတွားနဲ့မင်းကိုကူးလိုက်မယ်။ပတ်စံ5000လောက်လွှဲပေးလိုက်။ဒီလိုမှကိုချင်းစာစိနှဲပါလာကြည်လား။ငါ့ကိုမွေးထားတဲ့ငါအမေ၊ငါ့ကိုသိချစ်တဲ့ငါအမေ၊ငါနဲ့တသက်လုံးနေလာတဲ့ငါအမေ။ကျမကွယ်ရမှာအမေတစုံတစ်ခုဖြစ်သွားခဲ့ရင်ကျမတသက်လုံးနောင်တရနိုင်မယ့်အဖြစ်မျိုးအယောင်မခံနိုင်ဘူး။ကဘာပေါ်မှာအစားထိုးလို့မရတာမိဘဆိုတာဒင်းအနေငယ်မှာမသိလျော်သလားဖေယားဖေယားအမေဘာတခုမှမဖြစ်ပါစေနဲ့ကျမသူ့စကားကိုနားမထောင်နိုင်ပါသူ့တန်တန်တားနေတဲ့ကြားကအမေစီကိုသာဥတီလိုက်တယ်ကျမအမေစီကိုထွက်လာတော့အိမ်ထဲမှာသူကဝုန်းနိုင်ကျပြီးပြောဆိုကြံခဲ့တယ်မောင်လေးကမျက်နှာငယ်လေးနဲ့ကျမကိုစီးကြိုတယ်အမေကအိယာထံမှာခွေခွေလေးအိတ်နေတယ်မောင်လေးနင်တို့အမေနာမလာနဲ့ကလေးတွေကိုကူးကုန်မယ်အမေကိုငါတာဝန်ထားငါပြုစုမယ်ကျမကဘလို့ပဲတားနေတားနေမောင်လေးနဲ့သူစနီးကခေါင်းစွတွေလက်အိတ်တွေမတ်စ်တွေတက်ပြီးအမေနဲ့မနီးမွေးကနေတစ်နေ့၃ချိန်လောက်လာကြည့်ကြတယ်အမေကိုစကားတွေလှမ်းပြောတယ်အမေအားဖြစ်စေမဲ့အစားစာတွေကိုချက်ပြုတ်ပေးတယ်နှစ်ရက်လောက်နေတော့အမေအဖျားကျပြီးနေကောင်းလာတယ်တော်ပါသေးရဲ့ဒါဆိုအမေကိုကိုဗစ်ဖြစ်တာမဟုတ်ဘူးဆိုတာသိကြတယ်အမေကချောင်းမဆိုးဘူးဆိုတော့တော်သေးတယ်ကျမသူစီဖုန်းလန်းဆက်လိုက်တယ်သူကကျမကိုပြန်မလာဘူးခါခါတီးတီးပြောတယ်အမေရိုးရိုးနေမကောင်းဖြစ်နေတာကိုသူလုံးဝလက်မခံဘူးကိုဗစ်ဖြစ်နေတာဆိုပြီးဆွဆွဲပြောဆိုတယ်ကျမကိုလည်းအဲ့ဒီမှာပဲဆက်နေဖို့လုံးဝပြန်မလာဘူးအတန်မာမာနဲ့ပြောတယ်ညနေဘက်လောက်မှာတော့အတီကားဆရာတယောက်နဲ့ကျမဝက်စားရအသုံးဆောင်ပစ္စည်းတွေကိုပို့ပေးလိုက်တယ်ကျမဖုန်းဆက်တော့သူကဖုန်းမကိုင်းဒီလူတော်တော်စိတ်ပြက်စရာကောင်းတာပဲဒါကဘာအထိပယ်တွေလဲသူကြောက်နေတာအများကြီးအဆွံ့ရောက်နေတယ်လို့ကျမထင်တယ်တခခုတော့ကြီးကျယ်မှားယွင်းနေပြီလို့ကျမယူဆတယ်အမေကကျမကိုမေးတယ်မောင်ထင်လင်းကိုအမေနားမလဲဘူးသမီးအများနဲ့မတူတာတော့အမှန်ပဲသမီးလည်းတေချာမသိပါဘူးအမေရဲ့တင်မိတယ်ဖေဟာလင်းတာနာနာကြီးနာနာသမီးဆက်ပြီးသွားရတော့မှာပေါ့အမေဒါပေါ့သမီးရဲ့သူကအရက်လဲမတော့လောင်းကစားလဲမရှိမိမကိစ္စလဲကင်းရှင်းနေလေဒါပေမဲ့အမေရဲ့အရက်တောက်တဲ့လူဟာအရက်မူးတဲ့ခဏပဲရစ်တာလေသူ့လိုတော့ကျမဆက်မပြောနိုင်တော့ပါအမေအိမ်မှာတလားလောက်နေပြီတရက်မှာတော့ကျမတို့နေတဲ့အိမ်ရဲ့ခေါင်းရဲ့အိမ်ကအမကဖုန်းဆက်လာတယ်ခင်ရွေဦးမြို့သားဆုံးသွားလို့ဘယ်နေရဲကဆုံးနေလဲတော့မသိဘူးပူဆော်နန်းနေလို့ရက်ခွက်ထရလူတွေအိမ်တကားကိုဖွင့်ပြီးဝင်ကြည့်တာကလထိုင်ပေါ်မှာတင်နေတာတွေ့ရတယ်။ခေါင်းပေါ်ကသပင်တွေတော့ကျွတ်နေပြီ။ကျမထိတ်လန့်သွားပါတယ်။မောင်လေးနဲ့တူကျမတို့အိမ်ကိုသွားတယ်။သူ့လောင်းကိုတော့တကြိုလိုက်ပြီလို့သိရတယ်။တအိမ်လုံးပုသက်ဆေးတွေဖြန့်ထားတယ်။သူ့အိယာဘေးကဆေးရီကိုကြည်ကျင်းအဖြစ်သူ့ဖျားတယ်၊ချောင်းဆိုးတယ်၊ကိုဗစ်ရောဂါဖြစ်နေတယ်ဆိုတာခံမှန်းရတယ်။ဘသူ့ကိုမှအကူအညီမတောင်းပဲသူ့နေပုံရတယ်။ကျမသူ့ဦးလေးမိသားစုကိုအကြောင်းကြားလိုက်တယ်။သူ့တော်နဲ့ဦးလေးလိုက်လာတယ်။ကျမသူ့ရဲ့ဇယသူ့ပုံစံကိုအကျိုးချောင်ပြောပြလိုက်တယ်။သူတို့ကအံ့ဩချင်းမူရာမပြပဲအေးဆေးစွာနားထောင်နေတယ်။ခဏကြာတော့မှသူ့အတော်ကဆရာမရဲ့သူကငယ်စဉ်ကတည်းကမိဘနဲ့အတူမနေရတော့မိဘမြတ်တာကိုမသိခဲ့ဘူး။သူများတွေမိဘနဲ့သားသမီးချစ်ချစ်ခင်နေကြတာတွေ့ရင်လဲသူမကြိုက်ဘူး။လူတွေနဲ့အရောတူရင်မနေတတ်ဘူး။ကျမတို့အိမ်မှာနေတော့ကသူနေဖို့အတွက်အဆောင်တစ်ခုတတ်တတ်ပေးထားရတယ်။သူ့ဖြစ်စီသူ့အသုံးဆောင်တတ်တတ်ခွဲထားတာရုပ်စွာဆုံးသူ့အတွက်တိသန့်တတ်စင်ကန်စောက်ပေးထားရတယ်ဆီယောဂါတမျိုးပေါ်ဆီယာမရဲ့စိတ်မလုံခြုံတဲ့ယောဂါလို့ပြောရမယ်တခုခုဆိုအဆုံးထိတွေးပစ်လိုက်တာသူများထက်ပိုကြောက်ပစ်လိုက်တာသူများကိုမတည်တာယွန်နာတွေကလည်းစိတ်နဲ့ဆိုင်နေလေတခါဆိုဆီယာမနဲ့စက်ပြာတစ်ဒုံးလုံးကုန်အောင်လက်ဆေးပစ်လိုက်တာပါဆို
စီယာမနဲ့အိမ်အောင်ပြုတ်မယ်လို့သူကပြောတော့ကျမတို့အံ့ဩကြပါတယ်။မင်းစီရိုက်နဲ့ဖြစ်ပါမလားဆိုတော့သူကရည်နေတယ်။ကျမတို့ကဘာသတင်းမှမကြားရတော့အဆင်ပြေနေတယ်ထင်တာပေါ့။အမလေးဟဲ့သေလိုက်ပါတော့ခင်ရွေဦးရဲ့။စိတ်မလုံခြုံတဲ့ယောဂတဲ့ထဲမှာကြံဖန်ဖူးစာဆုံးပြီးအိမ်အောင်ကြရသလား။တက္ကသိုလ်အတူတက်ခဲ့တာငါနဲ့နဲ့မှမရိပ်မိဘူး။ပြန်တွေ့တော့လဲရိုးရိုးပဲထင်နေတာ။စိတ်ဝိညာဉ်ရှင်မန်းတော်မသိရအောင်ငါညံ့လာကြည်လားသူများတွေထက်ဖြစ်ရိုးဖြစ်စဉ်ထက်တမှုထူးခြားနေတယ်လို့တော့ထင်မိသားအမြပါကိုထင်လင်းရဲ့ဘဝကူးကောင်းပါစေချစ်ခင်စွာဖြင့်ခင်လာမြက်ခိုင်နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်